ဇက်တော်ထဲမှာညီငယ်အကိုကိုလိန်ပြောတာလေဟုတ်တယ်မလားကြားဘူးတယ်လားနော်ဟိုလိန်ပြောတာလေညီကိုအကိုအကိုကိုညီဆိုရသေးကနော်အဲ့မှာလိန်ပြောတာလေလိန်ပြောတဲ့အခါကျတော့အဲ့မှာဘာဖြစ်လဲဆိုတော့မြင်မျိုးတာလေဆက်ချင်းအပေငရဲကြတာနော်ဆိုတာအဲ့မှာလိန်တာအဲ့တော့အဲ့လိုမှကြတော့ဗာအလီမူတာဝါရလေးပြောလိုက်အောင်နဲ့ဘာဖြစ်လို့အဲ့လောက်ထိအောင်အပြစ်ကြီးသွားတယ်လဲလို့မေးတဲ့အခါကျတော့ဒါတော့မင်းကွန်းဆရာတော်ကြီးရှင်းပြထားတာရှိတယ်ဘာဖြစ်လို့လဲဆိုတော့ရှစ်ခေတုန်းကလူတွေကလည်းတစ္ဆာဝါဒီတဲ့အမြဲတမ်းအမှန်တရားကိုသာပြောတာဘယ်တော့မှမလိန်ကြအောင်မူသားဆိုတာဘာမှကိုမသိတဲ့ခက်တစ်ခက်ဖြစ်နေတဲ့အခါလိန်နေဆိုတာဘာကိုဆိုလိုမန်းတော်မသိတဲ့ခက်တစ်ခက်တဲ့နော်အကုန်လုံးကအမှန်တရားကိုပဲအမြဲတမ်းပြောတယ်လူငယ်ဖြစ်ဖြစ်လူကြီးဖြစ်ဖြစ်အကုန်လုံးကမှန်သောစကားကိုပဲပြောကြတယ်မလိန်ကြအောင်ဆိုတော့အမှန်သောစကားကိုပြောနေတဲ့ပုံကိုယ်တွေရဲ့ဒီပါဇက်ကပေါ့နော်ဆရာတော်ကြီးစကားနဲ့ပြောမယ်ဆိုရင်တစ္ဆာနှုတ်သီးလို့ခေါ်တယ်တစ္ဆာနိုင်ငံတော်ကြီးဖြစ်နေတယ်ပေါ့နော်ပါဇက်ကသစ္စာနိုင်ငံတော်နှုတ်ဆူးတယ်လို့ပြောချင်တာပေါ့ဒီခေတ်ကဆိုရင်တော့နှုတ်ဆူးတာပေါ့နော်မှန်သောစကားကိုအမြဲတမ်းပြောနေတဲ့အခါကျတော့ဒီနှုတ်ကဆူးတယ်ပေါ့မှန်သောစကားပြောကိုသစ္စာစကားဆိုရင်လည်းဆူးတယ်အစွမ်းထက်တယ်လိမ့်လိုက်ရင်လည်းလိမ့်တဲ့အကုသိုလ်ကလည်းကြီးတယ်သူကပတ်တော့ဒီနှုတ်ကအမြဲတမ်းမှန်သောစကားကိုပြောနေတဲ့နှုတ်ဖြစ်တဲ့အတွက်ကြောင့်မကောင်းတာပြောရင်လည်းအစွမ်းထက်တယ်ကောင်းတာပြောရင်လည်းအစွမ်းထက်တယ်နှုတ်သီးရနော်သစ္စာနှုတ်သီးလို့ခေါ်ရတယ်ဒါမင်းကွန်းဆရာတော်ကြီးဆုံးမဟုတ်ရှင်းပြပေးထားတာပါနော်မဟာဗုဒ္ဓဝင်ထိုင်မှာဆုံးမမေးတယ်လေအဲ့ဒီခေတုန်းကမုဏဝါဒပြောပြီးတော့မြေမြေဇီနှစ်ခေတ်လူတွေလိမ့်နေဘာလို့မြေမြေတာလဲပေါ့နော်ဆိုတော့ဒီနှစ်ခေတ်လူတွေကလည်းလိမ့်နာရိုးနေပြီသူတို့ကတစ္ဆာနှုတ်သီးမဟုတ်တော့ဘူးအမြဲတမ်းလိမ့်ညာနေတဲ့ပုံကိုယ်တွေဖြစ်တဲ့ကြောင့်သူတို့ရဲ့နှုတ်ကမစွမ်းတော့ဘူးတစ္ဆာဆိုရင်လည်းမစွမ်းဘူးလိမ့်ညာရင်လည်းမစွမ်းတော့ဘူးအဖြစ်မကြီးသလိုဖြစ်သွားတာပေါ့နော်အဲ့တော့ရှစ်ခေတုန်းကနှုတ်တွေကအမှန်တော့စကားကိုပြောနေတဲ့နှုတ်တွေဥပမာပြောမယ်ဆိုရင်အဖြူပေါ်မှာအမဲရိဆက်လေးထင်သွားရင်နော်တိလွယ်တယ်ထင်းလွယ်တယ်အဲ့လိုပဲမှန်သောစကားကိုပြောနေတဲ့ခက်တစ်ခက်မှာလိန်ညာချင်းကအလွန်ထင်ရှားတယ်အပြစ်အလွန်ကြီးတယ်ပေါ့နော်အမြဲတမ်းလိန်နေတဲ့လူတယောက်မုဒ္ဒဝါဒပြောနေတဲ့လူတယောက်ကဟိုတစ္ဆာဆိုရင်လည်းမစွမ်းတက်ဘူးနောက်ခုနကလို့မုဒ္ဒဝါဒကြောင့်လည်းဆက်ချင်းအဖယ်မကျတော့မြည်မြတာလည်းမဖြစ်တော့ဘူးဒါကမဟာဗုဒ္ဓဝေထဲမှာဆရာတော်ကြီးဟိုရှင်းပြပေးတဲ့အဓိပ္ပာယ်ပြောပြတာလေအဲ့တော့ဒီမှာအဖယ်ကျမကျဆိုတဲ့မုဒ္ဒဝါဒနဲ့ပတ်သက်ပြီးတော့နော်အဲ့ဒါပြောပြတာအဲ့တော့ဒီမှာဆရာတော်ကြီးကနော်ဒီမှာဆက်ပြောထားတာကသူတော်မရဲ့အကျိုးစီးပွားကိုမပြည့်စေဘဲမိမိအပြစ်လွတ်အောင်လိန်ညာသောမူသားမျိုးနော်မိမိရဲ့သားသမီးများပွဲလန်းစသည်ကိုတွားလျင်အပြစ်ဖြစ်မည်ကိုမြင်၍မတွားချင်အောင်လက်ပဲ့ပြောဆိုအကျိုးလိုသောမိဘ၏မူသားမျိုးမှာတဲ့အခါကျမိဘတွေကပြောတယ်မတွားနဲ့ဘာကိုက်လိုက်မယ်ညာကိုက်လိုက်မယ်ကလေးတွေကိုလေသူတို့ငငယ်တော့ကခဏခဏလိန်ခံရတာမိဘတွေစီမှာနော်တရေကြီးကိုက်မယ်လို့ဘာကြီးကလာမယ်တော့ရှေ့ကတော့ဒေဝကြီးကလာကိုက်လိုက်မယ်ဆိုတာလည်းပါလိုက်သေးတယ်ဒေဝဆိုတော့ဘာမှတော့မသိဘူးနော်အဲဟိုဘက်လမ်းမှာအယူကြီးရှိတယ်လို့ခွေးယူရှိတယ်လို့လိန်တာလိန်တာမိဘတွေကကလေးတွေကိုနော်ကလေးတွေကိုအဲ့တော့မိဘတွေကအစားပြီးကလေးတွေကိုလိန်ညာပြီးသင်ပေးနေတာပေါ့နော်အလိန်ကအဲ့ဒီကစခဲ့တာပဲအဲ့တော့အဲ့လိုမျိုးကလေးတွေကိုမသွားချင်အောင်လို့မလုချင်အောင်လို့လိန်ပြောရတဲ့ဥစ္စာတွေရှိတယ်တဲ့အဲ့ဒါတွေကပြောလောက်အောင်အပြစ်မကြီးပါဘူးတဲ့တော်တိတ်ခါပုတ်ကပြတ်ဖွယ်ရှိတယ်တီလာတော့ပြတ်တယ်နော်တီလာတော့ပြတ်တယ်ဒါပေမဲ့သူများကိုဘာမှထိခိုက်နစ်နာမှုမပါစေတဲ့အတွက်ကြောင့်ကြီးမားသောအကုသို့မဖြစ်ဘူးအပယ်ကျလောက်အောင်မကြီးဘူးလို့ပြောတာအကုသို့မဖြစ်ပြောတာမဟုတ်ဘူးနော်အကုသို့ဖြစ်တယ်အပယ်ကျစင်တဲ့လောက်ဒီကြီးမားတဲ့အကုသို့မဟုတ်ဘူးလို့ပြောချင်တာနော်စကားလည်းနည်းနည်းတရားနာလည်ဖို့လိုအပ်တယ်